저로 대신로 배야의 남하고 저로 두두가 피하시고 지모자야 오늘 살아제 간지 대야 군이 악행에 찜하고 그래서 타로 배야디 가오면 동무에 그 유나로 아세미에 디도장 고 지수로고 지모자로 배야시의 그 유나가 저로 보면 아세미에 디가ဖြစ်တယ် 저로 아치니니 병도로 배야시의 그 유나가 대보만 병도 하고 대 병랭이 병도 하면 배야시 배려만 병 तेगा अच्छी नीताई अतश्चिन तश्चिन ले में अच्छी नीताई खंजार ले में तबे में नुक बड़ का बाप ने सरो थावरा पिया दी काउमिया टोमुए के युना रोती असिमियंटी दे पिया फिते हालेलुया पिया शिते को ये छिते इने नलोंदा ने का ने पिया शि को प्याले में छिमो याओ माना का जनरो को शुक्र इसी रा फिते तबे में पिया शि का शिने लो तो को प्योरा फिते माना का अम्ये ने जनरो को शुक्र चिन से चिंगा प्यूरा फिते तबे में जनरो का नुक बड़ अफे माना को अम्ये ने आउनी ने फिते नो बका नुक बड़ का बाप ने सरो 그 유나로 아세미에 디레 피하신 때고 지니 라인 치다 되대 다저 피하시고 누가 피하시고 고거리에 피하면 말고 동자야 no,
မှာကျွန်တော်တို့ကအသေးခံပြီးအပြစ်ရှိတဲ့များကိုကျွန်တော်တို့ရဲ့အပြစ်ရှိတဲ့များကိုကိုရောရဲ့အပြစ်ဖြစ်စေပြီးတော့ကိုရောရဲ့ဖြောင့်မခြင်းရှိတဲ့များကိုကျွန်တော်တို့ရဲ့ဖြောင့်မခြင်းဖြစ်စေအပါကျေးဇူးတင် Thank you Jesus သာဝရဖျားပေါ်ကြည့်ပါစေသာဝရဖျားပေါ်ကြည့်ပါစေဒီနေ့ညမှာဒီနေ့နေ့ညမှာဖျားရှင်ရဲ့ကောင်းကင်ကြောင့်ဘုရားလုံးသားတွေကနေပြန်လဲချီးမွမ်းပြီးပို့ပေးရအောင်ဘောတော်နဲ့ဆိုဆန်သူသာဝရဖျားပေါ်ကြည့်ပါစေသာဝရဖျားပေါ်ကြည့်ပါစေ We say God သာဝရဖျားပေါ်ကြည့်ပါစေကောင်းကင်အမြင့်ကြီးမှာဘောတော်နဲ့ဆိုဆန်သူ Yes we praise glory glory to glory more than double to see me glory to glory more than double in me ဖျက်ရှင်နာမကိုဒီချိန်မှာကောင်းချီးပေးအောင်အမြဲတမ်းကျွန်တော်တို့မကောင်းရတဲ့ခရီးဘုရားရှင်ကထိုက်တဲ့လို့ကြောင့်ဘုရားဘုရားရှင်ကချီးမွမ်းခြင်းလုံးစုံခိုင်ခိုင်တဲ့ခရီးနဲ့ဘိုးဘွားခြင်းလုံးစုံခိုင်ခိုင်တဲ့ခရီးဒီနေ့ကနေ့မှာဘုရားရှင်ကဘုရားရဲ့ကောင်းချီးပေးအောင်ဟာတာပါရှေးPeace Samarapia Bonjibasi Samarapia Bonjibasi Kami amye jiwa Bono yeso sanu Samarapia Bonjibasi Bonjibasi Samarapia Bonjibasi Kami amye jiwa Bono yeso sanu We sing glory, glory, glory to glory, more than double to see me. Go beyond. Glory to glory, more than double in me. ဟာလာပါဒီချိန်မှာဖျက်ရှင်ကိုကိုးကွယ်တော့ဖျက်ရှင်ကိုကိုးကွယ်ခြင်းကခံတဲ့ဖခင်ဖြစ်တယ်ကျွန်တော်တို့ကထိုက်တယ်လို့ဖျက်ရှင်ကိုလာကိုးကွယ်တာလည်းမဟုတ်ဘူးကျွန်တော်တို့ကမထိုက်တယ်ပဲနဲ့လာကိုးကွယ်တာလည်းမဟုတ်ဘူးဖခင်ရှင်ကထိုက်တယ်တော့ကြောင့်လာကိုးကွယ်တာဖြစ်တယ်ဖခင်ရှင်ကချီးမွမ်းခြင်းခံထိုက်တော့ကြောင့်ချီးမွမ်းတာဖြစ်တယ်ကျွန်တော်နှလုံးသားထဲကနေဖခင်ရှင်ကိုပဲချီးမွမ်းရအောင်ကိုယ့်အခြေအနေကိုမေ့ပြီးတော့ဖခင်ရှင်ကိုပဲကိုးကွယ်ရအောင်ဘာကြောင့်လဲဖခင်ရှင်ကတိတ်ထိုက်တယ်ဖခင်ဖြစ်တယ်ရှိထားလားပါရှိလာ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  Glory to glory, more than double to see me. Glory
နဲ့ချီးမွမ်းခြင်းကခံထိုက်တဲ့ဘုရားကိုယ်ကိုချီးမွမ်းပါကိုယ်ကိုချီးအလုံးစုံကိုယ်တော်တပါးကြီးပဲခံထိုက်ပါရဲ့ပါအရှင်တော်ဝိညာဉ်တော်ဘုရားယနေ့နဲ့ရမကိုယ်ကိုနေရာပေးပါရဲ့ယတတ်မိကြတဲ့အတ္တမှာအခက်ခဲတွေလည်းရှိနိုင်တယ်ပါပြဿနာတွေလည်းရှိနေနိုင်တယ်ပါနာမလည်းပဲရှုပ်ထွေးနေတဲ့အရာတွေလည်းရှိနေနိုင်တယ်ပါကျွန်တော်ဒီအခြေအနေတွေအားလုံးကိုပေးပြီးတော့ကိုရောကိုကိုယ်ပဲချီးမွမ်းရောက်လာပါတရှင်တော်ဝိညာဉ်တော်ဘုရားတကူလို့ဒီစက်တယ်အယောတိုင်းနှလုံးသားထဲမှာကိုရောတက်ချင်တဲ့မြေတားဒီနေရာယူပြီးဒီကလာဝမ်းမြောက်ခြင်းနဲ့ဒီနေ့ကိုဆက်လက်ပြီးဖြတ်တန်းစေပါပါယေရှုတော်ကြီးရဲ့ဝန်ခံရတခင်ယေရှုခရစ်တော်နာမနဲ့ကိုယ်ဝေကြပါလိမ့်ဘုရားအာမင်အားလုံးပဲမင်္ဂလာပါဘုရားသခင်ရဲ့ကြီးစွာတော်သူပဲချီးမွမ်းပါလေအတူတူပါဆုယုံရတဲ့အရာများစွာပျောက်ဆုံးနေပေမဲ့လည်းဘုရားဖွင့်ပြီးသမျှစုဆောင်းနိုင်ဖို့ခွင့်ရတဲ့ဘုရားရှင်နာမတော်ကိုချီးပါစေမိတ္တရာဖွဲ့ရခြင်းရဲ့ကောင်းကြီးနဲ့တတ်မှုကအမတ္တမှကြီးမားလုံးအားကြီးပါလေဘုရားကြီးစွာအဖြစ်အနေနဲ့မှလည်းဒီမှာရှိတဲ့ပေါင်းဝဆက်ကကြတော့သူများ online ပေါ်ကနေပေါင်းဝဆက်ကကြတော့သူများအားလုံးကိုသခင်ယေရှုခရစ်တော်ဘုရားရှင်နာမ၌လက်ထွေးစွာကျေးဇူးပါတယ်ဘုရားရှင်သမကျေးဇူးညီတဲ့ချင်းနဲ့ကောင်းကြီးဖြာဖြာဆက်လက်ပြီးရောက်စီတိုင်းရယူပိုင်ဆိုင်ခံစားကြပါစေ။ဒီလောကရဲ့จิตမှုတွေများပါတယ်။ခက်ခဲမှုတွေများပါတယ်။ရှုပ်ထွေးမှုတွေများပါတယ်။ဘာလာတာစိတ်ပိုင်းဆိုင်ရာမလုံးချုံမှုတွေနဲ့အမျိုးမျိုးဖြစ်စေတဲ့ဒီလောကကြီးမှာကျွန်တော်ရှင်သန်နေတဲ့အခါမှာဘုကွယ်ရမိကိုရအားထားရမျှော်လင့်ရကိုရောတပါးနဲ့ရှိတဲ့သူဖျားနာမှာဘုန်းကြီးပါစေ။ပြည့်ကျေးဇူးတော်ကြောင့်တရပိတရကြောင့်ကြော်သွားရတယ်။နိုင်စကတစ်ခုပြီးတစ်ခုကြော်သွားဖို့ခွဲဘုရားပေးဒီကမကတရှင်တော်မူသောဘုရားကိုကိုယ်ွယ်ဖို့ခွဲဘုရားရှင်ပြည့်စုံပေးတယ်။အခုလည်း online ရတော့ဘုရားကိုယ်ွယ်လို့လည်းရတယ်ပေါ့နော်။တော့ Wi-Fi လေးတွေအဆင်ပြေသေးတယ်။ဘုရားကျေးဇူးတော်ချီးမွမ်းမလည်းအရာရာကအလုံးသင်္ခါရနော်အချင်းမရွေးဆုံးရှုံးသွားနိုင်တယ်ပျောက်ဆုံးသွားနိုင်တယ်ရပ်တန့်သွားနိုင်တယ်ဒါလူလောကဖြစ်တဲ့အတွက်သို့တော်လည်းပဲကျွန်တော်သူစီကြောက်စီဘုရားရှင်နဲ့မြဲတမ်းထိတွေ့ခြင်းဆက်သွယ်ခြင်းကိုယ်ွယ်ခြင်းကိုလုံးခြင်းအရာအလုံးဒီဆက်လက်ရှင်သန်နေဖို့ပြပြီးတဲ့အဖဖျားခင်တော်မှာတာယဘုန်းကြီးနဲ့မင်္ဂလာရှိပါစေ။နေ့နဲ့ဝင်ငါခြင်းတဲ့အရာလေးပေါ့နော်။ဘုရားအလိုတော်ကိုသိဖို့ဘုရားရဲ့အလိုတော်ကိုသိဖို့ကျွန်တော်တက်တာမှာပြင်ဆင်ဖို့လိုအပ်တယ်။ဆူတောင်းလို့ရတယ်ဒါပေမဲ့ဘုရားအလိုတော်ကိုရှာဖွေပြီးမှဆူတောင်းဖို့ဖြစ်တယ်မိမိရဲ့စိတ်အလိုဆန္ဒများခရစ်တော်နဲ့လူကားနဲ့မှာအဆုံးတတ်ဖြစ်ဖို့ဖြစ်တယ်ပြီးတဲ့အခါမှာယခုငါရှင်သောအသက်သည်ငါကိုယ်တိုင်ရှင်တဲ့အသက်ပေါ်ကိုခရစ်တော်ရှင်တဲ့အသက်လို့ဓမ္မတော်ကြီးရှင်ပေါ်လို့ကဲ့သို့ကျွန်တော်ရောက်စီတဲ့ဝန်ခံနိုင်ပါစေအာမင်မိမိရဲ့စိတ်အလိုဆန္ဒကဘုရားအလိုတော်ကိုဝန်ခံနိုင်ပဲအယံများနေဆုတောင်းနေရင်တော့မှကျွန်တော်တို့အကျိုးမရှိဘူးဆွေလုံးတော်ရိယာနဲ့ဆုတောင်းနေမယ်ဆိုရင်တော့ဘုရားအလိုတော်ဝန်ခံတတ်တဲ့နှလုံးသားမရှိရင်အဲ့ဒီဆုတောင်းခြင်းအတွက်ဘာတွေဖြစ်နိုင်လဲဒီနေ့နှုတ်ကပတ်တော်ထဲမှာကျွန်တော်ကြည့်ရအောင်ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်ဗာကောင်းစဉ်ပြီးထားလဲဆိုတော့ဇုတိယကောင်းစဉ်ပြီးထားပါတော့ဘုရားအလိုတော်နဲ့အကျင့်အစီကိုကျွန်တော်တို့ရှာဖွေခြင်းမရှိဘူးဝန်ခံခြင်းမရှိဘူးဆိုရင်ကျွန်တော်တို့ပြုတဲ့အရာကဇုတိယဖြစ်တတ်တယ်အဲ့ဒီမှာဖြစ်နိုင်တဲ့အရာတွေအန္တရာယ်ဖြစ်စေတတ်တဲ့အရာတွေရှိတယ်အဲကြောင့်မို့ဆုတောင်းရတဲ့အန္တရာယ်မဖြစ်ဖို့ဖြစ်တယ်ဘုရားအလိုတော်ဝန်ခံပြီးဆုတောင်းခြင်းကကျွန်တော်တို့တွေအကောင်းဆုံးဟုတ်ပါတယ်106ခုမြောက်သောစာလံကျမ်းအပိုင်ငယ်14-15ဖတ်လို့ပါတယ်106ခုမြောက်သောစာလံကျမ်းအပိုင်ငယ်14-15တော၌အလွန်တက်မဲ့၍လူစိတ်ညံရာအရာ၌ဘုရားသခင်ကိုစုံစမ်းကြ၏သူတို့တောင်းသောဆုကိုပေးတော်မူ၏သို့တော်လည်းသူတို့၌
ပိန်ကြုံခြင်းကိုတွင်ပေးတော်မူ၏အနေလေးလာခံယူမဲ့နှုတ်ကပတ်တော်အဖြစ်ကျွန်ရဲ့အတွင်းလူမှာအာယုန်တဲ့ခွန်အားကောင်းကြီးခံစားမှုဖျားရှင်ထုံးလိုက်ကောင်းကြီးပေးပါစေဣဒရီလာတော်၌အလွန်တက်မဲ့၍တော်ရရောက်တဲ့အခါမှာကိုယ့်ရဲ့စိတ်အလိုဆန္ဒဘာမှမပြည့်နိုင်တော့အခုသူဒီမှာနေသလိုကျုံခံနေရပြီပဲပေါ့နော်စက်တော်လေးစားခြင်းရတယ်ခွာလေးစားခြင်းတရားလေးစားခြင်းရကျုံခံနေရပြီပဲခုကျုံဘဝကလူပြီးမှတော်တဲ့ရောက်သွားတယ်အဲ့တော်တဲ့ရောက်တဲ့အချိန်မှာပြဿနာကဘာလဲဆိုတော့လိုချင်တဲ့အရာမရဂျာကာလတစ်ဖက်မှာဂရိတော်နဲ့ဆိုင်တဲ့ပြည်ရှိအဲ့ဒီဂျာကာလလေးမှာသိခံခြင်းအားကစုံစမ်းခြင်းဖြစ်တယ်အဲ့ဒီဂျာကာလလေးမှာခန္ဓာရည်အားရှိဖို့ကအမတမအရေးကြီးတာဖြစ်တယ်ပင်မနဲ့ဆင်းရဲတယ်ခက်ခဲတယ်ဘောကရောက်တယ်အရင်စားလို့မစားရဘူးအရင်နေသလိုမနေရဘူးဘုရားဂရိတော်နဲ့ဆိုင်တဲ့ပြည်ကရှင်းမှာအနောက်မှာကျုံခါရပြည်ကနေပြီးတော့မှခေါ်ထုတ်လာတယ်လောလောဆယ်ကဗမာလဲဆိုတဲ့ခါမှာတော့ကြောအရမှာဖြစ်တယ်ဒီခါမှာမလွယ်လောက်ဘူးဒီကာလကိုကြောဖို့ဒါပေမဲ့အဲ့ဒီမှာတီးခံခြင်းမရှိဘူးတော၌အလွန်တက်မဲ့၍တောထဲရောက်ပြီးမှတက်မဲ့တဲ့စစ်ကိုမချုပ်တီးနိုင်ဘူးအချိန်မဆောင်အဲ့ဒီတောထဲမှာပဲစီးစိမ်ခံစားခြင်းနဲ့စိတ်ဖြစ်လာတယ်လူစိတ်ဉာဏ်ရအရင်လိုက်ဘုရားခင်ကိုစုံစမ်းကြတယ်တော့ဆိုတာလူစိတ်ဉာဏ်ရအရာပေါ်တော့စီကားတဲ့နေရာမဟုတ်ဘူးတိတ်ဆိတ်ငြိမ်ဝတ်တဲ့အရာကတကယ်တော့ဘုရားကိုဆုတောင်းရမယ့်နေရာဖြစ်တယ်ဆုတောင်းရမယ့်အချိန်ဖြစ်တယ်မျှော်လင့်ရမယ့်အချိန်ဖြစ်တယ်ဒါပေမဲ့လူစိတ်ဉာဏ်အရာမှာဘုရားသခင်ကိုစုံစမ်းတယ်ပြောမယ်ဆိုဘုရားကိုအပြစ်တင်လာတယ်ဘုရားကိုမြည်တမ်းလာတယ်ဘာကြောင့်ဒီလိုဖြစ်ရလဲတော်ထဲမှာတပ်ဖို့ခေါ်လာတာလားဆိုတဲ့အတွေးအမျိုးမျိုးရင်ဆိုင်ခံစားလာကြတဲ့အခါမှာသူတို့တောင်းပြီးဖျားရှိရှိတော်ထဲမှာနေတဲ့အခါမှာတော်တဲ့အတွက်လိုအပ်တာဘုရားပြင်ဆင်ပေးတယ်မြို့လိုမပေးဘူးဒါပေမဲ့သူကမြို့လိုခံစားခြင်းနဲ့မြို့လိုနေခြင်းနဲ့အဲ့ဒီတက်မဲ့ခြင်းစိတ်ကိုမချုပ်တီးနိုင်တဲ့ဘုရားသခင်ရှိမှဘာလို့လဲဆိုတော့စုံစမ်းတဲ့ဆုတောင်းတယ်ပေါ့ဒါဘလို့ဖြစ်တာလဲဒါပေးပါမဟုတ်ပေးပါအတနေ့တနေ့ဒါပဲစားတယ်အသားမစားရဘူးလားအဘလို့စသည်အဖြစ်တောင်းဆိုမှုတွေတအားများလာတယ်ဒီနေ့ခေါင်းစဉ်ပေးတာကိုဇွတ်တရုတ်မဟုတ်နော်ဘုရားရှင်ရှိမှဇွတ်တရုတ်ဘုရားရဲ့အလိုတော်နဲ့ဘုရားပြင်ဆင်မှုကဘာလဲဆိုတာနားထောင်မဝန်ခံဘူးသူတို့တောင်းသောဆုကိုပေးတော်မူပြီဘုရားဘာလို့ပေးလိုက်လဲသူတို့တောင်းတဲ့ဆုကိုပေးလိုက်ဘုရားပထမမပေးဘူးနော်လူကဇွတ်တရုတ်ညာကိုစုံစမ်းပြီးမှမိခွန်းနေမေးပြီးမှညီးထွားပြီးမှကိုရောခေါ်လာတာကိုရောတောင်းယူရမယ်ဆိုတဲ့အရာမျိုးနော်ဒီခါလေးသားသမီးတွေမှာဖြစ်တတ်တယ်မဟုတ်လားဝေးတော့ဝေးပြီးတော့ဆိုပြီးတော့မဟုတ်ဘူးနော်တောင်းဆိုတတ်တဲ့အရာတွေရှိတတ်တယ်ခေါ်တော့ကခေါ်လာပြီးတော့ကိုရောဆိုပြီးတော့မှဖယားပေါ်မှာနေတန်းလာတယ်စုံစမ်းလာကြတယ်အဲ့ဒီခါမှာဖယားပါလို့လဲဆိုသူတို့တောင်းတဲ့ဆုကိုပေးတယ်ဒါပေမဲ့ပါသွားတယ်သို့တော်လေတောင်းတဲ့ဆုတော့ရပါပြီဘုရားကပေးလိုက်ပြီသို့တော်လေဒါပေမဲ့သူတို့၌ပိန်ကြုံခြင်းကိုတွင်ပေးတော်မူပြီမလူလားအပ်တဲ့အရာပါလားမထင်မှတ်တဲ့အရာပါလားဘာကြောင့်လဲဘုရားရှင်ဒီချိန်တာမပေးရဘူးဆိုတာသိတယ်ဘယ်ချိန်ပါပေးရမလဲဆိုတာသိတယ်ဒါပေမဲ့အကျဉ်းစွတ်တရုပ်ဖြစ်တဲ့အခါမှာအဲ့ဒီတောင်းတဲ့ဆုမှာဘာရောပါသွားလဲဆိုတဲ့အခါမှာတော့ပိန်ကြုံခြင်းတွင်ပြီးတော့ဘူး။ဒါကြောင့်ကျွန်တော်ဆုတောင်းတဲ့ရောက်စီတိုင်းရဲ့အသက်တာမှာဘုရားကိုမျှော်လင့်တဲ့ဆုတောင်းတဲ့စက္ကန့်တဲ့အနန္တတဲ့အခါမှာအလိုတော်ကိုဝန်ခံပြီးဆုတောင်းတဲ့ကိုဘုရားရှင်ထူကောင်းချီးပေးပါစေ။ဘုရားပြင်ဆင်တဲ့အချိန်ဘုရားပြင်ဆင်တဲ့အရာကကောင်းတယ်။လောလောဆယ်မှာကျွန်တော်တို့အလုံးမကြီးဖို့လိုအပ်တယ်အရာရာကသူ့အချိန်နဲ့သူဘုရားကအလုပ်လုပ်အရာရာနဲ့သူ့အချိန်နဲ့သူပြင်ဆင်ပေးတယ်ထာဝရဘုရားသခင်ဖြစ်တယ်ဒါကြောင့်လောဘလုံခြုံခြင်းမရှိပဲဘုရားစကားကိုပဲနားထောင်နိုင်လို့ရဟုတ်ပါတယ်တောနေရခြင်း
ခန်းကြီး20မှာဘာလန်အကြောင်းတွေ့ရမယ်နော်ဘုရားသခင်ကပြောလဲဆိုတဲ့အခါမှာအငယ်7မှာပေါ့နော်သူကိုဘာလဲမင်းကဣသရေလလူတွေကိုကျင့်ဆဲဖို့အတွက်လာငှားတကယ်တော့ဘာလန်ကဘုရားသခင်ရဲ့လူဘုရားဘက်ကလူဘုရားဘက်ကလူကိုခေါ်ပြီးတော့မှဘုရားနဲ့ဆိုင်တဲ့လူတွေကိုကျင့်ဆဲဖို့ငှားခြင်းခံရတဲ့အခါမှာဘာလန်ကပြောလဲဆိုတော့တောလျာ20မှာဘုရားသခင်ကလည်းသင်သည်ဤလူတို့နဲ့အတူမလိုက်မကွာရထိုလူမျိုးကိုမကျင့်စေရကောင်းခြင်းမင်္ဂလာကိုခံရသောလူမျိုးဖြစ်သည်ဟုဘာလန်အားမိန့်တော်မူ၏ဘာလန်ကိုသိချဘုရားမှာအဲ့ဒီသူတွေနဲ့မလိုက်ကွာနဲ့ဘုရားပြောတဲ့အရာကဘာမှမရှုပ်ဘူးရှင်းတယ်ထိုလူမျိုးကိုမကျင့်စေရဣသရေလလူမျိုးကိုကျင့်စေခွင့်ဘုရားမပေးဘူးကောင်းခြင်းမင်္ဂလာကိုခံစားရတဲ့သူဖြစ်တယ်လို့ဘာလန်ကိုတည်တည်ချာချာပြောတယ်အများကြီးမဟုတ်ဘူးနည်းနည်းလေးပြောတော့ပုံမှန်မိပါတယ်ဟောနော်မိတ်ဆရာမရှိဘူးအဲ့ဒီခါမှာသူ့ကိုလာခေါ်တဲ့လူတွေကိုသူကပြောလိုက်တယ်ဆိုတဲ့ခါမှာတော့သူမလိုက်နိုင်ဘူးနာနဲ့ရောက်မှဘာလန်ဒီထား၍တင်တို့ဒီကုတ်ပြည်သို့ပြန်သွားကြပါတင်တို့နဲ့အတူငါလိုက်ရသောခွင့်ကိုထာဝရဘုရားပေးတော်မူဘူးဘာလက်မင်းစေလို့တော့အရာရှိသူအားပြန်ပြောလေ၏ဘာလန်ရက်တူအဲ့ဒီခါမှာငယ်ချုံတွေကပြန်သွားပြီးတော့မှပေါ့နော်ဘာလက်မင်းကိုပြောတဲ့အခါမှာအငယ်15မှာဘာလက်မင်းဒီအရင်ထက်အရေးအတွက်အဖြစ်များ၍အရာအဖြစ်ဘုံချီသောမူမတ်တို့ကိုစေလို့ပြန်သည့်အတိုင်းဘိုးလေးလူများတယ်ပို့ပြီးအရာရှိအရာခံကြီးဖြိုးဖြိုးဖြောက်ဖြောက်နေပေါ့နော်လူတိုင်းချင်းချင်းလေးစားရတဲ့သူတွေအများကြီးထပ်ထည့်ပေးလိုက်တယ်သူတို့ဒီဘာလန်ထံသို့ရောက်ပြီးဇိပေါ်တာဘာလန်ကကိုရိုဒီငတ်ထံသို့မလာမီကြောင်းအဘယ်အစီတာမြမရှိပါစေနဲ့တေးချမာလိုက်တဲ့ဘက်ကဘာလက်မင်းကငါဒီကိုရိုကိုအလုံးချင်းမြောက်အဲ့ဒါစုံစမ်းခြင်းဖယားချင်းမြောက်ပြီးသားဖြစ်တယ်ဆိုတာသူမေ့သွားတယ်ဖယားချင်းမြောက်ပြီးသားဆိုတာမေ့ပြီးတော့မှလူရဲ့ချင်းမြောက်ခြင်းကိုထပ်ပြီးတော့မှခံစားဖို့စုံစမ်းခြင်းခံရတယ်ငါဒီကိုရိုကိုအလုံးချင်းမြောက်ပြီတဲ့ပေါ့နော်ဘာလက်မင်းကဘာလန်ကိုချင်းမြောက်မယ်ကိုရိုတောင်းသမျှကိုပေးမိကျွန်တော်ကိုယ်ရဲ့ဖခင်ရတယ်တောင်းကြလို့တောင်းရင်ရမယ်လို့ပြောတယ်ဖခင်ပါအာမင်ဒါပေမဲ့ဖခင်ရဲ့ဂရုတော်ကိုမေ့တယ်လူကတောင်းသမျှပေးမယ်ဆိုရရကိုစိတ်ဝင်စားတယ်ဒုက္ခရွေကြွပါဤလူမျိုးကိုငါ့ကိုကျင့်ဆဲပါဟုပြန်ပြောကြတယ်ဘာလန်ပြန်ပြောတဲ့စကားလေးဘာလန်ကလည်းဘာလဲမင်းဒီရွှေနှိမ့်ငွေအပြည့်ပြည့်တော်မိမိနန်းတော်ကိုပေးတော်လေငါကိုယ်ွယ်တော်ဘုရားခင်ထာဝရဘုရားစကားတော်ကိုလွန်ကျူး၍အမှုအကြီးငယ်ဆုံးတစ်ခုကိုများငါမပြုနိုင်ဘာလန်ပြောတယ်ရွှေငွေပြည့်နေတဲ့နန်းတော်ကြီးလာပေးရင်တော့မှငါကိုယ်ွယ်တဲ့ဘုရားသခင်ပြောတဲ့စကားကိုလွန်ကျူးပြီးတော့မှအမှုအကြီးငယ်ငါမပြုနိုင်ဘူးပထမဘုရားပြောပြီးမလိုက်သွားရအောင်ပို့ပြီးတော့မှများပြားတဲ့ရာရှိရာခံနေနဲ့ထပ်ပြီးတော့မှဘုရားကိုကျင့်စေဖို့ခေါ်ခြင်းခံရတယ်တောင်းသမျှနဲ့ပေးမယ်ချီးမြှောက်မယ်အဲ့ဒီစကားသူ့ထဲမှာမျိုးစိကြမကြဆိုတာပေါ့နော်သူတုံ့ပြန်လိုက်တဲ့စကားဒီကနေတုံ့ပြန်လိုက်တော့နန်းတော်ရွှေငွေပေးရင်တော့ဘုရားသခင်ရဲ့စကားကိုလွန်ကျူးပြီးငါတခုမှမပြုတ်နိုင်ဘူးအငယ်စကူစိတ်ဝင်စားစရာတို့ရမယ်ထာဝရဘုရားသည်အဘယ်သို့ထပ်၍မိန့်တော်မူမည်ကိုသိမိအကြောင်းယနေ့ညမှာဒီရက်မှာနေကြပါဖို့ကိုဘာလဲမင်းကျွန်တော်အားပြန်ပြော၏စကားတော်တော်လေးခက်တယ်နော်ရွှေတဲ့ကိုနန်းတော်ကြီးပေးရင်ဘုရားကိုလုံခြုံပြီးမပြောနိုင်ဘူးအခါလေးပြောလိုက်ဒါပေမဲ့သူ့နှလုံးသားထဲမှာမျိုးစိတ်ပါကြသွားတယ်တောင်းသမျှပေးမယ်ချီးမြှောက်မယ်ဒါပေမဲ့ခဏလေးတရားတော်နေကြည့်လိုက်ပါဘုရားစိတ်များပြောင်းမလားအဲ့ဒီမနော်ဘုရားဒီညဘာများပြန်ပြောမလဲဘုရားပြောပြီးသားမလိုက်ပေါ်ရဣသရေလကိုမချင်းဆဲရထိုသူတွေကကောင်းကြီးမင်္ဂလာခံစားတဲ့သူတွေဖြစ်တယ်ဘာလန်ကိုရှင်းရှင်းပြောပြီးသိပြီးဒါပေမဲ့စုံစမ်းခြင်းလာတဲ့အခါမှာသဘောအရာကိုဘုရားစကားလွန်ကြည့်ပြီးပါပေးငါမလုပ်နိုင်ဘူးဒါပေမဲ့သူ့ရဲ့စံတကဘာဖြစ်လာလဲဘုရားရှင်ခွင့်ပြုရင်ကောင်းပါပဲအဲ့ပေါ့နော်ဘာပဲဖြစ်ဖြစ်ဘုရားခွင့်ပြုလိုက်ရင်ငါတော့အစဉ်ပြေသွားမှာချီးမြှောက်ခြင်းခံရမယ်အရန်ထောသွားမယ်အရန်အစဉ်ပြေသွားမယ်
ဆိုတဲ့အဲ့ဒီစိတ်သူ့ထဲမှာဝင်သွားတယ်ဒါကြောင့်သူဘာပြောလဲတညအိမ်ကိုဘုရားကိုမေးဦးမယ်ဘုရားဘာပြောမလဲဘုရားဘာပြောမလဲကိုယ့်ရဲ့စိတ်အလိုဆန္ဒပဲဘုရားကိုပြန်ပြီးစီယုံခြင်းကိုကဘုရားအလိုကိုဝန်ခံဖို့ထက်ကိုယ့်အလိုကိုဘုရားကပြန်ဝန်ခံလာဖို့တစ်ခါလေလုပ်ချင်လာတတ်တယ်ဘုရားနေရာမှာတရားကတော့ဒီလိုရှိတယ်ဒီလိုပြောထားတာရှိတယ်သိတယ်ဒါပေမဲ့တစ်ဖက်မှာလည်းဒါလေးရှိနေတဲ့အတွက်ခဏလေးနေကိုမေးကြည့်လိုက်ဦးမယ်ဟုတ်ပြီပေါ့နော်မေးကြည့်လိုက်ဦးမယ်ဘာလဲတကယ်တော့ तू ကဘုရားကိုလုံခြုံပြီးမပြောနိုင်ဘူးလို့ तू တင်းခံပြီးပြောနေပေမဲ့သူ့ရဲ့နှလုံးသားကပါသွားပြီနေပါဦးဘာပြောမလဲဘုရားပြောတဲ့စကားညအချိန်နဲ့ဘုရားခင်ဒီဘာလန်ထံသို့လာ၍ထိုသူတို့နှင့်တို့သည်တင့်ကိုခေါ်ခြင်းကလာနေသူတို့နှင့်အတူထ၍လိုက်တော့တို့ရပင်ငါမှာထားသမျှအတိုင်းသာပြုရမည်ဟုမိန့်တော်မူသူဖြစ်ချင်တာဖြစ်သွားလားဖြစ်သွားတယ်ဖိတ်လိုက်ချင်တော့မဟုတ်လားလာခေါ်ရင်လိုက်သွားလိုက်အဲ့ဒါဘုရားအလိုတော်ဘုရားအခွင့်ပေးလိုက်တယ်ဘုရားအလိုတော်ကတော့လုံးဝလိုက်မသွားဘူးဘာပြီးမချိန်ဆဘူးဒါပေမဲ့ဘုရားကဘာလန်ကိုကောင်းကောင်းသိတယ်နှလုံးသားပါတယ်တိတ်သွားခြင်းလိုက်သွားဒါပေမဲ့ငါပြောခိုင်းတဲ့စကားပဲပြောတာတော့အားလုံးသိပါတယ်သွားတဲ့ခါမှာလမ်းမှာကောင်းတဲ့တမန်ဒါမှမပြောမှမြဲကတော့မှသွားလို့လမ်းမရှိလို့ထောက်ခတ်ရတာပြည့်ပြည့်ရိုက်ကိုမြဲကလူစကားပြောရတယ်ဘုရားစကားကိုတိချာနားမထောင်တော့တရိစ္ဆာန်အပြတ်စကားထားပြောရတယ်ပေပြီးမှလိုက်သွားတယ်ဇွတ်တရုပ်သူလှုပ်ချင်တဲ့နေရာသူလှုပ်သွားတယ်ဟိုရောက်တော့ဘုရားသခင်ကျင့်ဆဲဖို့ဖက်ဖက်ကနေပြီးတော့မှဣသရေလလူစခန်းချတဲ့နေရာကြီးတဲ့အခါသူ့နောက်ကကျင့်ဆဲလို့မရဘိုးကလည်းသူတို့စခန်းချထားတာအမတန်တင့်တယ်ခံရအလဲမှာတမနိုင်ကတဲလို့ရှိတယ်ရှိအနောက်တောင်မြောက်ပတ်လည်မှာကဲ cross ပုံစံနော်ဣသရေလလူတွေကအဲ့လိုစခန်းချတာဘုရားကအဲ့တဲ့စခန်းချတယ်ကျင့်ဆဲခြင်းပဲမဲ့ကျင့်ဆဲလို့မရအောင်ဘုရားလုပ်တာဘုရားနာမဘုန်းကြီးပါစေကောင်းချီးပေးတဲ့စကားပဲထွက်ရဘာလဲမင်းကတအားစစ်ဆိုးတာနှုတ်ကပတ်တော်မှာကြောကြည့်တဲ့အခါမှာဘာလန်ကဘလောက်ထိပါသွားလဲဆိုနောက်ဆုံးကျင့်ဆဲလို့မရတဲ့အခါမကောင်းတဲ့အကြံဉာဏ်ပေးခဲ့တယ်ဣသရေလလူတွေကိုကျင့်ဆဲလို့မရတော့ဘာလဲမင်းတို့ကျင့်ဆဲလို့မရတဲ့အတူတူမကောင်းတဲ့အကြံဉာဏ်ဣသရေလလူတွေဒုက္ခဖြစ်မကောင်းတဲ့အကြံဉာဏ်ပေးခဲ့တယ်သူပစ္စည်းရတယ်သူဆုံးရှုံးရတယ်ဘုရားသခင်ရဲ့လူဘာကြောင့်ဘုရားမသွားပါနဲ့ဆိုတဲ့အရာပေါ်မှာသူကဇွတ်တရုပ်ဘုရားအခွင့်ပေးလားပေးလိုက်တယ်ဒါမဲ့အောင်ပွဲမရှိသူကဆုံးရှုံးမှုပဲဖြစ်စေဒါကြောင့်ဘုရားသခင်ရဲ့စကားကိုနားထောင်ခြင်းဘုရားရဲ့အလိုတော်ကိုဝန်ခံခြင်းကကျွန်တော်တို့အတွက်အမတန်မှကောင်းပါတယ်တော့တမန်တော်ဝတ္ထုထဲမှာပေါ့နော်တမန်တော်ကြီးရှင်ပေါလုအကြောင်းအနေနဲ့ကြည့်ရအောင်တမန်တော်ဝတ္ထုခန်းကြီး21တမန်တော်ကြီးရှင်ပေါလုတော့ဘုရားအမှုတော်ကိုစောင့်နေပြီတမန်တော်ဝတ္ထုခန်းကြီး21အငယ်4နဲ့10ထိတော့ကျွန်တော်မဖတ်တော့ဘူးနော်တပည့်တော်တို့ကိုတွေ့၍ငါသည်9ရက်နေကြ၏ငါတို့ဒီ9ရက်နေကြဒီမှာတမန်တော်ကြီးရှင်ဘုရားခရီးသွားတော့နော်ပင်လယ်ကူပြီးတစ်မျိုးသွားပြီးနောက်တစ်မျိုးရောက်တော့တင်မောကဒီဝန်နေချတော့တုံနေကုန်ချလုပ်နေတဲ့အခါမှာအဲ့ဒီမြို့မှာတပည့်တော်တွေနဲ့သွားတွေ့တဲ့အခါမှာကြားတော့9ရက်လိုက်ပြီးတော့မှသူတို့နဲ့အတူတူရှင်ဘုရားခရီးနောက်မဆက်တော့နော်ဒီတင်မောလည်းကုန်ချနေတာဒီခါမှာ9ရက်သူနေတယ်ပေါလုသည်ယေရုရှလင်မြို့သို့မတက်ရမည်အကြောင်းသူရဲ့ခရီးစဉ်ကယေရုရှလင်မြို့ဖြစ်တယ်။ဒါပေမဲ့အဲ့ဒီယေရုရှလင်မြို့ကိုမသွားဘူး။တပည့်တော်တို့သည်ဝိညာဉ်တော်အားဖြင့်ပြောချတယ်။တပည့်တော်တွေကတန်ရှင်သောဝိညာဉ်တော်ရဲ့တကူတော်အားဖြင့်တမန်တော်ကြီးရှင်ဘောလူကိုပြောတယ်။ယေရုရှလင်မြို့ကိုမသွားနဲ့မ
Matwane, Tansi, Jerusalem, you do Matayami Jam, the better of the winning no option, purely. Now we made the Almas Patekama, Mayam, Shimbolu, Wame. The Pega, the better got national winning of Yaga, Popiane, Matwane, Jerusalem, you. Dware to peace, Dware Kama, Bego Yakale, Sure Kama, Pilibu. Sorry, Agabu Mishide, Prophet A, Yaku, no? Anima Yate Kama, Boli Kabangu, you Mimi, Chileku, China Bini, Igaban Shin, Yuda Ludi, Jerusalem Unite, China Yu, the Bamuda Leto, Anna Lady, that she no winning door, Mingo Woody, so. Ima Agabuga Babylon Sulema. Shibolu Gabango, which wrote about it, she romantic Gabaya by Shinga, Jerusalem, New York, Hansi Kayame. Shima led the Bellery got Yobi, Jerusalem, Mabane. I met the Manoji Shiboluga, I had to try. Hanala Babylon, Tadanga, give Messiah Dwame. Why am I Dwama, to lay so to you? Now a Pachipa to Dwale. Yuda Uriye, Hansi Chin, Kaya, Pangcha, next Chin Kaya, Julie Chichin Kaya, upon sweating Jinny Kaya, to Gaba Pionis. No, now Yuda Uriye Tosa and Local law. I got your man, you chitin law, the man of Chicago Aligoro. What do you look at? A cheeky lamp on it, a chain of your soul, the Mata Diamond. I don't want the Yoma to spend when you yamu to it. What's up, Michael? Lucica, no? A Jonolado, Papa Samaco, 2 years, Lagu original, Yapa way. Ya, Tetana, Miaiku, Apatolema, Tatino Canabono, 2 years, Block Sura today, Payana, Blue, 2 years, Blue, young man, that they can never offer me. Hey, should I know? The command of Panda, White Tane, Tuboana, Emma. Muro Miate, Town Emma, Tolo Ligu. Akeke shoot with Japana Emma. Yes, I am a Palisade, your Satu Kerio, Yashidio, Alu Pishia, and Abutu Pishila again. They get out the Manoji Shimbo. The bed of Yam Option, that Shimbo winning of that beauty. Mabuane. Rope Agabu Afi Beauty. Chino Kayame. Nabi Mele. The Manoji Shimbo, Duane Kama. Any occasion, Saya, Yaga Bajo Popia, the Lesure Kama. Aran Jowa Shit. Quenwa Shit. Named to any yate to see Atata Bunyan. Panala Piama, the time that's with the Duare Kapatu Yensai, Kanzaya. The job Kayan yet Sagano Patango Chapi. Joya Sictoria Alusanda Che. Payan Alulo, one kind. Payan Bono, David Shalim. Amen. Payan Aludo, and Tanya, Bobby to your Bono Tishabu. National winning of Yagale, Amien, so shouted, Lavia Pusa, Gauchi Masa up to the now some chance I need to buy. Hachima, Shinyako Teba. Shaku Kanji lay buying it go. Sit down in lay. Gamago Kansansia, who she see Jinga. Alue down the Jam, Mayaja. Sit down at Kama, Gamago Kansango, Alue down at Jam, Maya. Dada Joruga, Paya, Aludone, Nido, Suku. Down Jami Jaburo de Balu down with it. Amen. Bro Aluro Langa, Malueve, and sit down up with Pro de Ma, which was sit down with it. Don't go now, so I sit down with she. Do go there, you should corridor obey. Do go there, a general Alushi died. My Pipasi name, Godo, Alushi died, Pipasi. Aludo won't come be ma, sit down with you today. Ericama, go kitchen, go down, go Mionina, Mayala in a Sima Pipane. Go good and Aludo won't come tabi. Hallelujah. Yabiroma, Benchon Jim Palada, check. Mayabe cannot sound be Tawiko, Yabu Yana, the boy Gawari. Amen. Any Jaga La Lima, Jorukadia, Zudio, Nanda de Ayalini, Shita, no? Raja Lupaya, Aluro, Shapway in it, Sutaya.
Alurone needed Suku, John Yama. Maybe Zadi Sige Damachin, Alusana, not like Pidoma. Lusai, Banalube, Lanwe, Wanina, Hopa. I don't believe it to a message. Ligamo. Hello, Bechibale. Johnny Stonechin, Johnny Boashi, and Naka Aludre, Uro, Lambiaba. I will be obedient to Piale and Shanabu, do Abba. Uro, Jono, Lujama, Lusana, Uro, then Chipasi, won't have been. Go see Lusana, Tata Mapilai. Go Lusana, Payaki, what do some of a hole. Paya Aluro, won't have been two people about the piano about Chibas. Balani, Tanyali, Eba, no, Payamia Sigamala. Two local won't come in to got a good look, Balamala, Tanya Leba, Agio Hopa. Two year Aluro, Tiki, 2 year Aluro, Charmy, 2 pieces and I will take it. Any Yapoma won't come in my salad, Shenton one I will take. The Katia shillings of Mammy and Lanushin and Sutama. Now Sudana and Yama, money by the Kali Jab, no? Gamagone sign it Yamago, Yamana, Suing Yana Second Shime. Dame, Yay, Sutama. Goro, General Da Kitchen and Jamada Kitchen. Goro Luro Hono, Goro Pepe, Kali down like Basi. Amen. Goro Luro, just go solution or to Kansajin and Jama, Kansajin. Alu down Yam. Loga season and down with Shiba. Kitchenary, down with Shiba. Yaga Dada Madonna, Maganda Tower. Gamago, Dread Madonna, Luricama, Loba, Lujulius, say, and I never hope. Go to the girl, look at the Yaku, Mule, Yaku, kitchen at Yaligo. Piano, down shop there. The body may go up from a window. General Jamadaji, kitchen, we met, Logi, we met, Mayana, no problem. Go she did what Jesus did. Hallelujah. She wanted my pit. Go when I my pit. The Jamlo, John Nason, Petama. Uro, and Chipasi, we meet the Annabu today. The King Yeshua, think shall we get it. Sit down for Tanalu, Alurodi, Gaugibo, piece of the ghetto, Yichibo, piece of Mass. Gaugibo, piece of the ghetto. General that I'm a piece of Mass. Midasuma, piece of Mass. Dining about. Jesus Basi, Aludo, Wokan, Bima, Sudan, John Pitchin, John Miolinda, John Jansida, yes, it is Mammy, now here, Maja, sing along here, Majasi, Tadigo, Ayamia, Jai Am, Gorodi, Bayu, Kamoya, to Piss and Vita, and to Piana, Bonchi Basi, Amen. Najam Piano, Yoni, Kolo, Gusai in it, John Tadam, a council, and One Jabasi, Jamal, Madia Pidoma, Yaku, Wayam, no online Bogani, Power Second Jado, Alu that is Sutama. Don't you sick Lusana, the Procaluro, Punja Biba, being any Aluro, Wokana net from Ale Biba, Alu to the second Anna, Sutaya, being Aluro Shia, Dudoba, so the forest lane, so be a Gama, Samaduri, Country Bay, Jiapi, and it's season legal, but not so. Hallelujah. Oh, Jesus, worship you. I don't know about Jesus. You need to tell me Jesus. Right, Jesus, who can solve 29 years, disappear. Run about my boat, cheat that bring the last shivas. I mean, the girl see that you get that my Kazajin and Shiba. Kitchen and Shiba. Lola don't have million in the yard Shiba. Ariya take Guru take by sin. Raya the Luroga, Malesura sharp people. Or the Miamoto Guru, Jesus. Nimi teaching Luginani was Sutio, Abi Aluni at the Dama, Shentan, Damshotin, but an Apuchin and Yatin. Groklurogo won't come in on Ma, Swellona, Ria, and Sutamo to Yapia, Babi Chau Country. Raya the Golden, launching the Busa. Masa Narawa. The name I never just at the Dago Sakapa. Never was Sakata without me, Ching and Midazo the Susi Dine. Papiar, Russian Tadobaga, Mengana Jisu, Gauji pounded to Yipalis and Lapia Pusa, Gauji Biro. Name Jema,
စေထိုးကိုရပွားနေတဲ့သူတွေအတွက်လည်းဆုတောင်းပါတယ်ရောဆောရှောက်ပါကိုခါလေးကောင်းချီးပြီးမှသာသနာတော်မှာတချို့ပဲဘိုးဒီပေါ်လာဖို့ခက်ခဲပြီပဲအိမ်မှာရှိကြပါတယ်အိမ်ကနေကိုယ်ွယ်နေကြပါတယ်ဆုတောင်းနေကြပါတယ်ဒေါသမီအားလုံးရဲ့သစ္စာနဲ့နာဝိညာဉ်နဲ့ကိုယ်ွယ်ခြင်းတည်တဲ့အဘာသူတို့ထံတော်ပါလို့တက်ရဲ့ရေဒီနာတို့ချစ်စွလက်တော်အပြည့်စတဲ့ကောင်းချီးပြီးပို့ဆောင်မသာသနာတော်မှာအဲ့ဒီစီစဉ်တဲ့တတ်တာအချိန်တိုင်းအားလုံးအတွက်ချစ်စွတင်ရင်ယေရှုခရစ်တော်ဖျားရှင်နာမ၌ကိုယ်ွယ်ဆုတောင်းကြပါရဲ့ပါအာမင်အလိုတော်ရှိသက်ဆိုင်သောသူအရောက်ရှိတိုင်းပေါ်သို့၎င်းယခုချိန်မှစသောကာလအစဉ်မြဲတက်ရောက်တည်ရှိတည်နေပါသည်တော်အာမင်အာမင်ဟာလေလုယာဖျက်ရှင်နာမတိုင်းဘုန်းကြီးရဲ့မင်္ဂလာရှိပါစေရောက်စီတိုင်းတိုင်းကြွယ်ဝတဲ့မင်္ဂလာကောင်းချီးတဲ့သူဖျက်ရှင်ဆက်လက်လမ်းပြဖို့ဆောင်ကောင်းချီးပေးပါစေအာမင်